အဲ့တော့ကိုဇာမောပို့စီရဒီမှာဂီတာလေးလက်ပေါ့ဂီတာလေးလက်အဲ့ဒီမှာဂီတာလေးလက်မှာကျွန်တော်ဒီမှာအဲ့အချူနဲ့နှစ်လက်ပါတယ်ဟုတ်ပြီဒါကိုဇာမောဒီမှာပို့နေကြ new အကြခင်းရောက်ပြီဒါဒီလက်ကတော့တက်ပိုင်အတွက်ပါနော် ERV တိုင်းအတက်ပိုင်သူက L40 ဂီတာလေးလိုချင်တာအဲ့တော့ဟုတ်ပြီ L40 ဂီတာကကျွန်တော်နောက်တကူမှရှိတယ်ဒါပေမဲ့သူကယူရတာကျွန်တော်လည်းနောက်တကူမရောက်ဖြစ်လို့ဖြစ်နေလို့အဲ့တော့သူကဒါ6,200ထက်လွဲတယ်အဲ့တော့နော်ဒါကပတိန်ဝသွားမဲ့တက်ပိုင်အတွက်ဂီတာလေးပါအဲ့တော့ဒီမှာ break ကိုအနေနဲ့ကြည့်တဲ့ design လေး okay ဟုတ်ပြီနော်ဒီပို့ရမဲ့လေးလက်ထဲမှာဒါကပရမဆုံးအရေးကြီးတာပတိန်တက်ပိုင်အဲ့တော့ဂီတာတွေကကျွန်တော်ပို့တဲ့ခါကျရင်တူနေကကျွန်တော်ချိုးချော့ပြီးမှသွားတာနော်ဒါကကောင်းလေ okay ဒီမှာဘူးပေါ်မှာပြစ်မချရရေးလိုက်တယ်ကျွန်တော်ထုတ်ပိုးတဲ့ဂီတာရဲ့မားဒီမှာသုံးသက်ပိုင်းပသိမ်မျိုးဖုန်းနံပါတ်နဲ့အဲဒါကိုစားမို့ဒီနေ့ပို့မယ်လေးလက်ထဲကတလဲ okay ဒါကတော့ဆိုင်းဝနာဟုတ်ပြီဆိုင်းဝနာတို့ဂီတာကြတော့ EQ ပါတယ်အကြောင်ကအသားရောင်ဒီတော့ဒီနော်ဒါဆိုင်းဝနာတို့ဂီတာ EQ ပါတဲ့ဂီတာလေးအဲ့တော့ဒါကအမတ်စဉ်23ပေါ့ဆိုင်းဝနာတောင်ကြီးတွေအဲ့တော့ကိုစားမို့ဂီတာဒီမှာရောက်တဲ့ခါကျရင်ကျိုးတော့ချော်တာမယ်เนาะအဲ့တော့ဒါကခုနပသိန်ကပို့တဲ့ဟာနဲ့ကျွန်တော်ဒီမှာပသိန်ကတက်ပိုင်အတွက်ပို့တဲ့ဟာကကျတော့ဒီရောင်တိုင်းပဲတက်ပိုင်အတွက်ပို့တဲ့ဟာကျတော့ကျွန်တော် EQ မပါဘူးဒါတောင်ကြီးကဆိုင်းဝနာကိုကျတော့ကျွန်တော် EQ ပြီးပါသွားတယ်เนาะ EQ ပါတဲ့ဟာက3သိန်း EQ မပါဘူးဆိုရင်2သိန်းနဲ့8000ဒီ EQ ပါတဲ့ဟာမှာကျွန်တော်ချက်ချိုးနဲ့အတူအဲ့လေးတစ်လုံးမှာပါတယ်เนาะအဲ့တော့အတန်ရည်သေးအတူတူပဲโอเคဒါဆိုင်းဝနာကိုပို့မယ်ဂီတာလေးပါဒီတော့ပူအောင်လေးလက်ထဲမှာဒုတိယမြောက်အလက်ပေါ့နော်အဲ့တော့ကိုဇာမုံဒါတွေကနိဝါရှနိဝါရှနေပို့တယ်ဒီမချာရဒါဒုတိယမြောက်အလက်ပေါ့နော်ဒါဆိုင်းဝနာတောင်ကြီးကိုပို့မယ်ဆိုတော့ဒါပြီးရင်ကျွန်တော်ဂီတာဆိုတာထည့်ရတယ်ဂီတာဒါပြီးကျွန်တော်ဒီမှာတော့အဲ့တော့ကိုချီကောင်းကအမတ်စင်ဘယ်လောက်လဲဆိုအမတ်စင်20မတ်စင်20ရဒီကောင်ပိတ်ကိုသွားမှာအဲ့တော့ဒီကောင်ကကြတော့ဒီမှာအသေးအောင်ကြီးနေပိုက်သွားပြီပရမတန်နဲ့မှပါသွားပြီနော်အင်းဆိုင်နဲ့ဒါကပိတ်ကိုနောက်ပြင်ဆိုကျူနာလေးတစ်ခုပါမယ်ဟုတ်ကဲ့အင်းဒါလေး online show နေပြီးတော့ save ဦးလေးမှာကလည်းမှာပေါ့ကားလေးတော့ဘဲသူ့တော့တော့very good အဲ့တော့အိတ်အထူကောင်းနဲ့လာတာပေါ့နော်ဒီမှာဂီတာထည့်လိုက်ပြီကျွန်တော်အိတ်ကသူကဒီတိုင်းထည့်လိုက်အောင်ထူထူထည့်ထည့်ပေါ့သူက hacket ပုံစံမျိုးပေါ့နော်ကျွန်တော်ဒီမှာအိတ်ကျွန်တော်အလွဲခေါ်ရင် logo အဝါလို့ခေါ်တာဒီကောင်ချစ်ကောင်းအတွက်ကကိုချစ်ကောင်းက၄သိန်းလွှဲထားတာနော်၄သိန်းလွှဲထားတာဒီကျူနာလေးကကျွန်တော်ဒီမှာ2000ခွဲပေါ့ကျွန်တော်လမ်းစေးနဲ့ဆိုရင်3000ပါဂီတာလေးက3သိန်း6000ဂျီတင်းလေးနဲ့ဒါရမယ်နော်ဟုတ်ပြီဒါလေးကပြင်ပြန်ထုတ်ပိုးတာလေးပြမယ်နော်ဒါဒီနေ့ပွားမယ်လေးလက်မှာ3လက်မြောက်ပါဒီကောင်ဆိုရင်အမတ်စင်20နှစ်အရာချစ်ကောင်းပေါ့ဘိတ်ကချစ်ကောင်းโอเคသူကဂျီတန်းစီဒါခုနပြတဲ့ဂီတာနော်အဲ့တော့အိတ်လေးကကျွန်တော်ဒီမှာအိတ်ကတောက်ကိုခြိထားလိုက်တယ်တိတ်နဲ့ခြိထားလိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာဒီကောင်ကကျွန်တော်ဒီဂျက်ဖာဘူးမှာအကြီးရှိတယ်အသေးရှိတယ်ဒါလေးကလေကျွန်တော်ဒီမှာဂျက်ဖာဘူးအကြီးကုန်နေတော့အသေးလေးနဲ့ဖြစ်နေတဲ့အခါကျတော့ပြန်နောက်တစ်ခုဒါဘိတ်ကိုတတိယသွားတာကဒ
da ku chi kaung amat sin 20 nit ka 4 yin ne tin ma so lo no di kaung 4 ya ja lo jano di ma di di yu wa sha ne ma tin mae ne jano di ma 4 yin 36 lan ne jano po bi ma no jano di ma tat pan ga pa dai sai wa na ga taung di na pin ku chi kaung ga be ku chi kaung be ga 4 yin so da pyan phe da me naw ta lek ga cha kaung bo no cha kaung so da ga K1AC wa di amat sin 16 da chi dai da chi dai ga no da ga 38000 so di kaung ga jano ဒီကြာကောက်အမှတ်စဉ်16က11000ထပ်ပေးရမယ်နော်ကုဇံမုံ11000ထပ်ပေးရပါမယ်အဲ့တော့ဟုတ်ပြီဒါသူသူဂီတာလေးရကြတော့ကျွန်တော်ဒီမှာအာပြီးကျူပါတဲ့ဒုတိယဒန်းပေါ့ပြီးကျူပါတဲ့ဒုတိယဒန်းဒီသာအသာနာကောင်းလေဒီကောင်ကဝန်ပေါ့ဝန်ပေါ့ရဖြစ်နေအောင်ဒီမှာပေါ့အေးနဲ့ဒါပြီအဲ့တော့အီဂျူပါတဲ့ဂီတာလေးဖြစ်သွားဒုတိယတန်းနဲ့ဖြစ်သွားပြီအဲ့ဒီအီဂျူလေးနဲ့51 size ပေါ့ဒါကတာချီလေးကမာတာအဲ့တော့ဟုတ်ပြီဒါကတွေ့ထားတဲ့ငွေကကျွန်တော်တို့11000ထက်လွဲဖို့လိုအပ်ပါလိမ့်ကနော်ဒါလေးက11000ထက်လွဲပြီပါအဲ့တော့ကားတင်မယ်နော်ကျွန်တော်ဒါတင်ဖို့ကကျွန်တော်ဒါကျွန်တော်ဒီမှာအောင်ဆန်းကုန်းနီးဝါရှာတယ်တင်မှာ51 size ဒုတိယတန်းလေးရပါကြတော့အဲ့တော့ဒါဒီနေ့ပို့တဲ့ထဲက၄ခုမြောက်ပါကြတော့ကျေးဇူးတင်ပါတယ်ဂီတာမာတဲ့သူတွေဒါထုတ်ဖို့ပို့လေးပြပါမယ်ဒါဒီနေ့၄တဲ့မြောက်ပေါ့နော် Henry တာချီလေးပေါ့နော်ဒါအမှတ်စဉ် 16 ရ Henry ပါအမှတ်စဉ် 16 ရကကျွန်တော်ဟိုပါပေါ့11000ထပ်ပေးရမှာပါဗျာဟုတ်ဒီလိုတင်ပါလေအဲ့တော့ဟုတ်ပါပြီရဒါကျွန်တော်ဒီနေ့ပို့တဲ့ဂီတာ၄လက်ပါ၄လက်မှာ၃လက်မြောက်ကဒါဒါဘိတ်ကိုသူကလေရင်နဲ့ပို့ချင်တာဆိုတော့လေရင်နဲ့ပို့မယ်၃လက်ကကျွန်တော်ဒီမှာနီးဝါရှာနေပို့မယ်โอเคเนาะဟုတ်ပြီကျွန်တော်ဒီမှာကားတင်လိုက်ပြီဆိုတဲ့အခါကျတော့အကုန်လုံးထုတ်နောက်နေမြောင်နေကြတာเนาะကျွန်တော်တို့ကဒါမြို့ပင်ကိတ်ကိုနောက်တည့်ရက်ဆက်သွားတာဖြစ်ပါတယ်เนาะတည့်ရက်ဒလေးတိုင်းရှိရယ်ဆိုရယ်အကြောင်းလေးလှမ်းပြောတာပါပစ္စည်းမှားတဲ့သူအားလုံးကျေးဇူးတင်ပါတယ်ဗျာတတဟုတ်ပြီဗျာကျွန်တော်ဒီမှာလေရင်နဲ့တရားမဲ့ဟာလေးကကျွန်တော်ဒီမှာပြည်တော်ကိုစီပို့ဆောင်ရေး36လမ်းကိုသွားနေပါလိမ့်ဗျာเนาะဒါ36လမ်းသွားနေတဲ့မြင်ကွန်းပါဗျာโอเคဒါကကျွန်တော်ဒီမှာကိုဇံမုံဒီနေ့လေးလက်မြောက်ထဲမှာဒါ3လက်ကကျွန်တော်ဒီမှာဘိတ်ကိုသွားမယ်ဟာကျွန်တော်ဒီမှာလေးရင်နဲ့ပို့ရင်ဒီကိုကြီးပို့ပေးတာပါတတ